Che può essere Savipia, no? Ecco qua, mi raga, no? Alume, no? Che può essere Savipia, no? Ho un piede, no? ก็ได้ครับเอาไปเนี่ยนี่ครับเอาไปมาคือจะมาเรียกเอาไปมาเนี่ยเอาไปมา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 เ
那我吗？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 那我
张姐球迷的。嗯你看我一刀吧你看我一刀吧你看我一刀吧你看我没得再不要听了，没得再不要听了，没得那好像是靠那边黄是吧按摩店嘛那边就聊了就聊了搞买的阿卡片来玩欧巴贝玩欧巴Hello那不会叫我们抓到那叫嘞那不会有劲给啥子钱？玩欧巴？现在的呀咯，现在的呀咯，我们有阿贝亚的主要的边喏，我们帮助的各地哪一点？嗯，这种老毛病，这种老的吧？啊？加我也不要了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 我也好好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 好
ကြည့်အဝင်နဲ့ထော်ဘယ်ကောင်လဲဘယ်ကောင်လဲနော်ကောင်းပါတော့လို့ရဲ့အဲ့ဒီတော့မှပြန်အပြေကောင်းပါလားဒီသူကတော့ဝမ်းသာတဲ့နှလုံးလေးနဲ့ဟိုကြည့်ကြည့်ကြည့်နေပါဗျာဘလူးချိန်မကြီးကြားတယ်ဘလူးရောပုံမင်းကောင်းပါလေဗျာတော့ဒီလုံးကတော့တကယ်ကြားသေးဘူးဗျာအရင်မကြားချင်းဗျာနော်ဘာသိချင်းလဲကြည့်ရတာကျင်းပါ1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 98 99 100 ဟုတ်တယ်အဲ့နိုင်ရည်ဟိုးရုံးကဘုမ္မာနေဘုမ္မာနိုင်ရည်ကြာကြာကောင်းပါလေးဘေးကောင်းပါဘေးဟုတ်ပြီကြည့်လိုက်မှာလားအားလုံးပြန်နေတယ်အားလုံးဟုတ်လားကြည့်ကိုမေးကြီးကောင်းလေးညီနေနော်ကိုဘုဘဆောင်းနေဒီဘဆောင်းနေမှာကိုကြည့်ကိုကိုအတလုံးမကင်နေရမှာလားအစောဘုန်းနံပါတ်ဘေးအော်တော့ဘုန်းနံပါတ်မှန်ပါမှန်ပါဘာရောက်နားတော့ငါတော့မှန်ပါအမကတော့ 1 2 ပါ ကောင်းပါလေ။ဟုတ်ပါမှာ။ဟုတ်ပါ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 ။ဟု
ကြည့်တော့ဘလို့ပြင်းလဲ။ဟဲ့။ကိုမေမကဘလို့ပြင်းလဲနောက်ဘွဲ။နောက်ဘွဲဟာလည်းအေးဒီကောင်။ဟုတ်စုလိုက်လို့ခက်ရ။ဟေးဟောမော်ရာကဘလူးကိုမင်းကောင်းလေက။အိုးကဘလူး။အိုးကိုမင်းကောင်းလေ။အိုးကြတိအပိုင်ခံခဲ့ပြီပဲလေချောခံခဲ့တယ်ကနော်အပိုင်ခံတယ်အနေနဲ့ရောပြီးချောရတယ်အဲ့ဒီလိုလေအမကြီးတို့လေဒီလိုတွေကနော်ဒီလိုပဲရေးလိုက်ပြီဆက်ခံကြိုက်အပေးပါဗျာနော်ဟုတ်ပါဘူးဟိုတောက်တွေမကြည့်တော့နော်ဒီမှာနော်ဝမ်းကျူပါပဲဖတ်ကြီးမဟုတ်ပါဘူးဗျာနော်ကတ်ကြီးပါချက်ကြီးပါပဲနော်ဒီနေနော်ဘယ်နဲ့တောက်အောင်မလဲချစ်ပိုင်းကြည့်လားဘောကြည့်ကိုယ်ကတန်ကြတာအပိုင်းအပိုင်းဘာလုပ်နေတာလဲဒီကြီးကပ်နေရပါဘာရာယူပါဟုတ်ကဲ့လည်းနေပုတ်ပဲလေဟိုဖွဲ့ဟာဒီကြောက်တာစီးတယ်ပါတယ်လေမင်းနဲ့ဟောမရနော်ပြောင်းလာကြည့်ရကျေးဇူးပါလို့ခေါ်ပေးပါနော်။ဒီလေယာကြီးရဲ့လူတွေကတော့ PI ကြီးပေါင်းပြရအောင်နော်ဆက်တူ။ဘောလုံးကြီးနေရော။ဘောဖြစ်သွားပြီဗျာနော်။အမတူပါ။ဆက်တော့ရ။ဒီမှာကတော့ဟောပါ။တူရောပါ။ဟုတ်ကဲ့ကဲ။ဒါပဲတော့ပါ။ဟာတူတူဟောပါနော်။ဘလိုစီရဲ့။ဆိုင်တော့ဆိုင်တော့မတူတူရောပါကြည်ကြင်းနဲ့မတူဘူး။ဟုတ်ကဲ့မတူတူဩပါနော်။ကကကြည်ချာကကမတူဩပါနော်။ဒါလည်းကျောင်းကကမာကြီးစားပေးပြပါလား။ဘယ်လိုပေါက်ပြန်တယ်မြန်မာတော့မသိဘူး။အားလုံးတိတ်နေရမ်းထွက်လာ။ဒီကြီးတွေပဲအားလုံးတိတ်နေတာ။
နေပါဗျာနော်ဒီကြအပီလို့ရပါတယ်ဟုတ်ပါဘူးဟေးအဲ့လည်းမနက်ကနေ့တော့ရတယ်ဗျာနော်အောက်ပိုင်း၈အောက်ပိုင်းကြိုက်တာနဲ့ဖြီးလို့ရတယ်နော်ခါအောက်ပိုင်းသူကခုံမဲကန်ကန်ဂျွန်းထိုးပဲကန်ကန်ကန်လို့ရတယ်ဟုတ်ပါဘူးဗျာလူကြီးอ่ะတော့ဒီကောင်ကရပါတော့တော်ပြီဟုတ်ကဲ့တော့နေပါ3 2ပါဒီမှာကကျူတော့ဗျာနော်ဒီမှာတော့မတ်တမတ်ဆောင်သွားပြီဗျာနော်အာကြည့်တယ်တော့ဝေးမယ်မလို့ပုံမလို့ဗျာစိတ်မရောဝေးနေတယ်အခုသူကအားယူပါ ये ဟုတ်ကဲ့ဒီစစ်ဆေးနာပါလားဆောင်းပါပါနော်ဟေးနည်းနည်းလေးတော့ရေဦးပါနည်းနည်းလေးပါကိုတူပါကိုတူပါဟောရေဦးဘာပြောလို့လဲဟောရေဦးဟောဒီမှာကတော့ပေါ်လာတယ်ခါတော့ကိုယ်ကပြအလုံးမင်းနဲ့ရှာပြီးသွားရပြင်းပွဲမှာဘာလို့ရပြသွားလဲအမဟုတ်တော့လောင်းလိုက်တာကျွန်တော်ဆိုသည်မင်းစားနေနေရှာနေကျင်းပါဟိုးကဖိုးတူပါဖိုးတူပါကဲမကဖိုးတူပါဗျာနော်တမန်ကလုံးလို့ရပါရော5 2 5 2ပါဟုတ်ကဲ့ very good ဆက်လုံးလုံးလို့ပါရော5 2ပါ2ဟာရရနာနာလို့ရမှာထောက်ပေါ်ရရနာနာကောင်းကိုရမှာ5 2ရေးလိုက်ရေးလိုက်အဲ့မှာပဲနေဒီပိုင်းနဲ့ပါတယ်ဒီပိုင်းပါအဲ့ဒါတိုင်းပြီးတွေ့ရတယ်ကွာနော်ဘောမောင်အဲ့ဒီအော်ရမှာလေတော့မှရေရလာတော့လေကောင်းပြီနေဒီမှာလူကြီးပြန်ပြေးရချင်းရတယ်ဟုတ်ကဲ့ညောတော့ပြောင်းလာတယ်ဒီဝဲရပြီနော်ပြန်ပြေးလာတော့ဒီနေရတိုင်းပြီးဟောရတယ်ဗျာနော်ဒါကဟုတ်ကဲ့ပို့ပါချက်တော့ဒီပိုက်ပါငင်ကြပ်လို့စပင်းညင်ရတယ်ပြေနော်မတ်ဒီလိုက်ကတော့မကြည့်အောင်ပြန်ပြေးလိုက်ပါငါ2ပိုက်ပါမတ်2ပိုက်ပါအဲ့ဒါစမိုင်းရှူရအောင်ဟိုးဝင်မယ်လေနော်အားဘာလို့ချိန်တယ်ချိန်တယ်လေမင်းပြီးလားပိုက်ပါဦးပါဗျာမင်းအားနှုတ်ပွင့်နှုတ်ပွင့်ပိုင်းပွင့်တာလားသူကစားပြီးပြန်ထားလည်းကောင်းတယ်ဒါပေမဲ့ညီလေးပြန်ရှူတယ်မမြင်နေရဘူးဟုတ်ပြီသူကနားမှာကြာနားချင်းဒီဘက်မမြင်ပါဒီဒီမှာကလပ်ဒီမှာစားတယ်နှုတ်ရှူကြတာအာဒီကိုစာပြီးပြန်ရတာပဲနော်ဘာက5ဒီပါအပြူအထတိုက်ကနော်ဟိုင်ဝိုင်ဟိုးကောင်းနေအာကောင်းပါလေချီမာကြီးကောင်းတယ်ချီမာကြီးပါနေပြတော့တော့ကြည်ပုံနဲ့ကန်လာတယ်နော်။ဟုတ်ပါတယ်။ပြင်းပြင်းရရတယ်နော်။ဟုတ်ပါတယ်။ဘူးရီ။အခုအမေလေးရတယ်။ဒီကောင်းပါတော့။အမေလည်းပြောင်းပြန်လာ။ချမတာနဲ့မတရား။အောက်ကနေကြောက်သွားတယ်ပဲနော်။အမေပြင်းနေတယ်ကောင်းနေပြန်နော်။အမက25ပါ။မှ25ပါ။ဒါကြီးစာပေးပြင်ရတာရယ်။25ပါ။အဲဒီဘွဲကကြောင်ကြီးကနှစ်ဘွဲနဲ့ဟုတ်ကဲ့ပါအခုပြောရတာနော်ဟုတ်ပါမှတ်2ဖိုက်ပါဟေးမှတ်2ဖိုက်လာရမရောရရှိလာပြေကုန်ရောဟုတ်ကဲ့ကြောင်းနေတယ်ကောင်းနေတယ်ဘယ်နောက်ကျန်လဲ။တော့ဝင်နေတာပါ။ဟုတ်ပါဘူး။ဒီကနေ့အခုဒီကနေ့တော့ကောင်းတယ်။ကောင်းတယ်။အော်ကောင်းတယ်ဝါ။ကတိကပေါင်းပါလေ။5ဖြစ်သွားခဲ့ပြန်တော့ကတိကတော့သမတ်တက်လာခဲ့ပါပြီ။ရင်းအောင်လို့ပါ။ကောင်းလား။ကိုလေးရတာပဲကတိ။ဒီကကဘူးကသမတ်တက်သွားတဲ့အတွက်3 5ပါဗျာနော်။နောက်ထပ်အမှတ်တွေတက်ပြီးတော့လိုက်ကတ်ထားနိုင်မလားတစ်ချိန်ပဲဗျာနော်။ဟာ3ဟာရတော့အဲ့ဒါ3 5ပါဗျာ။ဘာမရှိဘူးလေ။ဟေး။
ပါလေ45ပြည့်သွားခဲ့ပြီကနော်တတိယတော့သမတ်ခတ်မှန်ရရှိခဲ့ပြီကနော်45ပါဒီမှာဒီကတော့လိုက်ကတ်ထားရပါနော်ဒီမှာပဲဒီလိုရကနော်မတူဘူးမြေပေါ်မှာပဲဒီကမလားဆက်ချိန်တော့မလားဆက်ချိန်ရကနော်ဒါက45ပါ ကျေးဇူးအများကြီးဆုံးပါတယ်။ခေါင်းမပြောက်သေးတာ။ဒီလိုရှောက်နေတာပါ။ဘယ်တော့မှပြည်ရတော့များနေ။ဒီဘယ်လိုလဲ။ဘယ်တော့ဖြစ်သွားခဲ့ကြနော်။အမှတ်2ဖိုင်တော့ပါ။အမှတ်2သွားပြီကြနော်။အမှတ်2ပြန်လာတယ်။ဘယ်လိုလဲ။ဘယ်တော့လဲ။ဖိုင်အော့ဖြစ်သွားပြီကြနော်။ဒါပြီးတော့အမှတ်2ဆက်ယူမလား။ဆက်ချိန်မလား။ကြည့်မယ်ကြနော်။ ဟုတ်တယ်ဗျာနော်ဟုတ်တယ်ဗျာနော်ဒီညင်းနဲ့အခြေချင်းလေးပြင်ပြနော် ပါလေဗျာနော်စစ်ဖိုက်ပါနော်ကက်ကြီးကတော့တမတ်အသားနဲ့ဥဆောင်နေခဲ့ပြီဗျာနော်ကက်ကြီးကတော့တမတ်ဥဆောင်သွားပြီဗျာနော်အောက်ကနေအမတ်တွေထိုက်လာပြီးတော့တမတ်ဥဆောင်သွားပြီဗျာအားလုံးကျေးဇူးပါဗျာနော်ဟုတ်ကဲ့ပါဗျာဒီနေ့ကတော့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 ဒီနေ့
8 bar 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 8 b
ဘာအဲ့ပါဗျာယာယူပါဟေးဘကဒီမာကြီးတို့စားပြီးပြန်ရရဗျာအမကဖိုက်အိတ်ပါကြရတယ်နော်စိတ်အိတ်ဖြစ်သွားကြတယ်နော်စိတ်အိတ်ပါလေစိတ်ပါအိတ်ပါဒါကြောင့်ဝင်ကြောက်တော့ကာနာဟုတ်ဆုံးဒီကုသိုလ်တော်ဘာကစိတ်အိတ်ပါဗျာနော်မတ်ဒီခုဆောင်လာပြီးတော့မှအောက်ကမတ်ဒီပြန်လိုက်နေရဗျာနော်ချိန်မာကြီးတော့မတ်ဒီတော့ကတ်ထားတာကစိတ်ပြေဗျာနော်ကျက်တော့မလေးနဲ့ချက်နေပါဟုတ်ကဲ့ပါဗျာနော်အိုက်လေးကြီးကအိုက်လေးကြီးကဘယ်လိုလဲဒီကနေရတယ်ဒီကနေရတယ်အေးဒီကစီမိုင်းစားပေးပါအမက်စိတ်အိတ်ပါဗျာနော်ဟာပါဟာနှစ်ယောက်နိုင်ပါဟုတ်ပါဗျာနော်အိတ်စစ်ပါအိတ်စစ်ပါအိတ်စစ်ပါအမက်အိတ်စစ်ပါအိတ်စစ်ပါဒီရောက်တာဟုတ်ပါလေကျွန်သူချင်းနေပါဘာလို့ကျွန်တော်ကမကောင်းပါဘူးအေးကျွန်တော်ပုံကောင်းပါကျွန်တော်ပုံကောင်းပါလက်နဲ့ဖန်တဲ့ငြိမ့်ညာအိုးဂိုင်းဂိုင်းစစ်ဖြစ်သွားပြီနော်စက်ပြဲနေတာပိုင်းမပြောဘူးအေးဟောတာမကောင်းအာယူပါဗျာနော်အပေးရပါတယ်အာယူပါအေးဟုတ်ပါတယ်မင်းတို့စားပေးရမယ်စမ်းတပါစမ်းတပါစမ်းတပါညီစင်းနေပါခင်ဗျာလေခေါင်းလေးပြုလိုက်ခေါင်းလေးလှုပ်ရလိုက်မလှုပ်ပါနဲ့စမ်းတင်ဖို့ပါဟုတ်ရမယ်နော်ကျင်းနေနာတခိုင်းနေနာတဲ့ငါကလေးတွေသိပြောတာပဲလေလာလာနှစ်ပတ်လုံးအပေးရပါတော့နှစ်ပတ်လုံးပါတော့ချိုးတော့နဲ့ကောင်းပြင်ပါရဲ့နော်ချိုးတော့ဒီလိုက်ဆက်ပြီးတော့ပြရပါအာယူပါဆွဲလို့လည်းလောက်ကြမလို့ပါဘူးဟေးเซเว่นแชมป์เซเว่นแชมป์ตัวอีกเนาะเซเว่นแชมป์ตัวนี้ด้วยเซเว่นแชมป์ครับเดี๋ยวเดี๋ยวอันนี้ไลค์กัดทางไหนมึงล่ะจิ๋มเลยครับเนาะโอ้เอ้ยแชมป์มาอีกเซมาอีกก็ปัดเลยเซมาอีกปัดตัวนี้ก็ปัดตัวเลยครับเนาะมาบาเลยครับอีกอย่างอ่ะ
ဖင်းဘယ်ဘချမ်းမှာအပိနေရဗျာနော်အဲ့ဒါကမှဝေးလာတာဒီနေ့ကိုနိုင်တော့ကဝေးဘင်းစော့ဟိုကနေဟိုထွက်လာအဲ့မှာကတော့အိတ်ကျမ်းပါဗျာနော်အမတ်ဒီအိတ်ကျမ်းပါတခါတိုင်းမှာတစ်ချိန်ပါနော်ပြည်ပါတယ်ပြည်နေရလားကိုမေးနေရလားညာယူပါအိတ်လက်ပါဗျာနော်ဟေးကဲဒီမှာလေဒီနေ့ကတော့အားတော်ပါသွားပြီနော်ဒါအိတ်ပါနော်အိတ်ပါအေးမလားတန်းအိတ်ပါကြည့်တို့ရအောင်ရအောင်နော်။လက်အဲ့ဒါနော်အမှကတော့ဒီမျိုးကိုလေးကဗျ။ဟောလေကနော်ဗျာ။ဟောလေ။ဒါပါအိတ်ဖြစ်သွားခဲ့ပြီကနော်။ဂျာဂျင်းတလုံးပေါက်သွားတယ်ဗျ။ဆော်ဗီဂျာဂျင်းလုံးပေါက်သွားတယ်ဗျာနော်။မအနေနဲ့အိတ်ပါနော်။ဒီမှာ11အိတ်ပါနော်။11အိတ်ပါနော်။ Okay ပေါက်သွားတယ်ကိုရွေးပြီဗျာနော်။ညာယူပါ။ဝေးเฮ้ยพ่อๆอันเนาะเมียวันท้าเลยวะฮะติดเพื่อนแล้วติดเพื่อนแล้วครับโอ้ยไอ้ที่ตัวไงครับไม่ได้ครับนะตัวไอ้ที่ตัวครับนะเฮ้ยเฮ้ยเกมก็ตัวไอ้บาเปียเนาะดับเบิ้ลมันนี้เมนูนะมัดตาที่แช่อยู่ครับแช่อยู่ครับเนี่ยนะตัวไอ้บาเนาะเฮ้ยมัดตัวไอ้บาဘောနဘောနရာဘောအမလည်းပါတယ်ဟုတ်ဟုတ်အိတ်ဖြစ်သွားခဲ့ပြီဗျာနော်ကကြီးကတော့အကယ်လို့ဒီနေ့မှာသာအားတွေကကောင်းမွန်နေတာတွေ့မြင်နေရတယ်ဗျာနော်လည်းလည်းပြူပြူတွေဖြစ်သွားတယ်ဗျာနော်အမကဟုတ်အိတ်ပါဟုတ်အိတ်ပါအမကလည်းဘုန်းကြီးကလည်းပါပါရာယူပါဘောပြီးဆုံးတာဟေးโอ้ point 8ก็กระจี้โดยောက်ชื่อแกเนาะ point ဆိုတော့ยามาตะคูก็တော့กัปปลูนี่เนี่ยย้ายอยู่ท่าနိုင်เลยเนาะย้ายชื่อไว้แกเนาะตะลงเกมมา point 8ป่ะเนาะมานะ point 8ป่ะเก็บไว้เต็มแล้วพี่มาครับเนาะครับดาปฐมบัวครับดุริยาบัวก็อสงเนี่ยเนาะกัมมุสงเนี่ยไม้สงเนี่ยคุณไม่เอาไปก่อนเนาะดาปฐมบัวครับเนี่ยโอ้โหเนาะฉิมมาอีกเนาะโอเมกัปปลูเอ้ยไปมาเอ้ยไปมาเนาะနေဝါရေဗျာနော်အချစ်ကိုဒီကတော့အောက်ကနေအမတ်ပြန်လိုက်ရအောင်ပဲဗျာနော်ဒီကတော့တလုံးကိန်းပါ8 point ပါမဲ့8 point ပါ8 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 8ကျွန်တော်ရတယ်။ဟုတ်ပါ။ဟုတ်ပါ။ဘယ်လိုရှိရလဲ။ဟေး။ကျွန်တော်တော့3 game ပြန်တော့။ပေါင်းလေဗျာ။အိုးပေါင်းလေဗျာ။နောက်ခက်ကြီးဒီလုံးများတကယ်ကိုလှတယ်ဗျာနော်။အားလုံးပဲဒီပွဲမှာတော့
ေဘူးရှင်လိုက်ရဲ့ရေရှင်အများကြီးပါတယ်ကျွန်တော်တို့ဘာမှမနေဘယ်မှာရောကျွန်တော်